အပြင်အနေနဲ့နိုးလန်ဂျန်ဂန်ရဲ့ပွဲထွက်လိုက်တယ်ဆန်တော့ဆက်ဆူခြင်းအာသူ့ရဲ့အကိုင်းဂျန်ဂန်ကပေါ့နော်ဆက်ဆူခြင်းနဲ့အကိုင်းနဲ့တော့တွဲရမြင်ပါတယ်ဘာလို့ဆိုတော့သူကနောက်ပိုင်းအရင်ကလေးကလည်းတောက်လျှောက်ဒီဟီးရိုးပဲဆော့နေတာဆိုတော့လေဆိုတော့ဂျန်ဂနာကတော့အဆတ်ဆင်နဲ့ဒါဂျူရေးပဲလို့ပြောလို့မာဒလိုင်းလို့ပြောကြရတယ်တန့်ဂျန်ဂန်နဲ့တွဲပြီးတော့ထွက်တာလာဆိုတော့ကျွန်တော်တို့ຟမ်မီးအောင်နည်းနည်းကြွားလိုက်မယ်ဒါမှလည်းတာတဖိုက်တွေတင်းဖိုက်တွေမှာဆိုရင်တော့အကိုင်းကတော့ပို့ပြီးတော့လောက်ကွက်ထွက်မယ်လို့မြင်တယ်음ဆိုတော့ဒီသူ့ရဲ့ heavy spin နေပါးနေကတော့ဒါနည်းနည်းလေး objective fight တွေသွားတိုးလို့တော့ကောင်းနေပါ့နော်အဲ့တော့ဒီအာလီဝိုင်းကတော့ဂျန် mega ali ဘိုင်းမှာ hakish share straight 20เนี่ยตลอดเลยนะครับแม้มาแล้ว dreams ก็ไล่ล่าแล้วသူရဲ့ aim เนี่ยแล่นပြီးတော့ fan base ดาတွေဘာကြီးလဲရှိနေဦးมั้ยဆိုတော့ အာဒီတိုဒီဘက်မှာတော့သူပြန်ပြီး forward နေရပြီဗျအပေါ်မှာပြန်ကြည့်မယ်ဆိုရင်တော့ YHP မှာကျွန်တော်ပြောသလိုပဲ Hpon နဲ့ Thomas နဲ့ပြန်ပြီးတော့တွင့်နေတယ်ပေါ့နော် empire rate အနေနဲ့ပဲထွက်လာတာဗျတို့ဘာပြောလဲ damage ကတော့ရှိလိမ့်မယ်တစ်ဖက်ကလည်းဒီတို Arli bane ကြီးကလိုက်ပြီးတော့ spare span နေတယ်လို့နောက်မှာ Sessujin level 3နဲ့ပဲတစ်ဖက်ဂျန်ဂယ်တည်းအထိပါနည်းနည်းလေးသူ jungle step လေးသွားကျော်ဘူးချိုးတာပြီတစ်ဖက်ကတော့ပြန်ကားပါလောက်ပြီးတဲ့နေသားမှာအရင်ရောရအောင်ဒါမလွယ်ဘူးဗျအပေါ်လမ်းမှာတော့ Fluffy armor တွေပါချုပ်ခံနေရတယ်ဘိုင်းလေးတို့ရှိတယ်ဘယ်လိုလဲ so smooth ကတော့သွားအဲ့လိုမျိုးဖျဲမယ်ဆိုတော့ဖျဲလို့ရတယ် Vanjin inferno ကြီးပိုင်းနဲ့သမလား ပေးဒေါင်းလို့လည်းကောင်းတယ်။အပြင်ကတော့ damage လေးထွက်အောင်မှာ။တော့ correlation side ဒီဘက်နဲ့ light ရိုက်မှလားမသိဘူး။ပုံမှန်ဆိုရင်တော့အဲ့လိုမျိုး thamus တွေဘာတွေကို damage item တွေနဲ့ light ရိုက်တဲ့ thamus တွေလည်းမြင်မှုတယ်။ဟုတ်တယ်။နော်။အဲ့ဒါဆိုလည်း damage ကလုံးဝအကိတ်ကြီးပဲ။အဲ့တော့ပွဲကတော့8မိနစ်ကျော်လာပြီ။ Hero key အနေထားရတော့ကျွန်တော်တို့ဒါမတွေ့ရသေးဘူးပေါ့နော်။အဲ့တော့ online မှာလည်းဆက်ဆားသူ့ရဲ့ cloud နဲ့ fami ကတော့ရအောင်တော့ရှာနေတာပဲဗျ။တော့ lane နဲ့ match ဘိုင်းက by one ရှင်ကြည့်မယ်ဆိုရင်တော့အရန်ကတ်ဝိုင်း brand guy ရဲ့ roger ကတော့သူ့ရဲ့ like a bomb တွေဘိုင်းနဲ့ damage ပို့ပေးလို့တော့ကောင်းတယ်။ဒါပေမဲ့ goal လေးကတော့ဒီနေရာမှာ battle ဖြစ်ဖို့အချိန်မှမမြင်သေးဘူး။ HP ကလေးမှာပေါ်လာတဲ့ first starter ဒီတာတေနားမှာတေချပါဘူးတပတ်ကသူစဆူးချင်းညီလေသူရဲ့အကိုင်းဖြစ်နေတဲ့အတွက်တာတေဦးတော့ဆပြီးတော့ try နေပြီအဲ့မှာတပတ်က nfa လောမလာဘူးကဲဆိုတော့အပေါ်လမ်းတာတေတော့ skip light တဲ့ပုံစံမျိုးဖြစ်နေနေဗျာเนาะ assassin ဂျန်ငယ်တွေကတော့အဲ့လိုပဲဆော့တာများတယ်ပြောနေတယ်ပဲ ash တာတော့ပေးလိုက်တယ်ဆိုမလဲစဆူးချင်း retrieve ရအောင်ပေါက်ပြီးတော့ပဲနောက်ကတော့ပြန်ဆုပ်သွားတယ်ဗနောသူတို့ကလည်း battle ဆက်ဆက်မဆိုင်နိုင်ဘူးအဲရအောင်ねချက်ချင်းပဲပြန်ပတ်တယ်ကုလားတော့သူအနေနဲ့ဂျန်ငယ်တိုးမဲ့နေတာတခုလေးတော့ light နောက်တာခံနေရတယ်ဗနောဒါမှလည်းအကြီးကြီးမမတော့ဆက်မဖြစ်သွားအောင်ဆိုတော့ first starter skip light တော့ battle လေးရောနည်းနည်းရှား တဲ့အားလေးပိုင်းပါတော့နည်းနည်းလေးရှောင်းနေဆိုရဲသဘောမျိုးပေါ့เนาะဆိုတော့ဒီနေရာမှာကျွန်တော်တို့ပေါ်လာတဲ့ first star တွေတော့တစ်ဖက်က king in buy e sport အင်းနဲ့ဆပြီးတော့ပိုင်းဆိုင်ထားရဆိုပြီး nfa ရဲ့ကျွန်တော်တို့ no land နဲ့တောက်လျှောက် like fan နေတာည level ဘိုင်းကကြည့်မဲ့ဆိုရှင်းမှာကျွန်တော်တို့ပြောခဲ့သလိုပဲတစ်ဖက်ကအကိုင်းတက်ဆိုင်သူနည်းနည်းလေးပိုဒီချိန်မှာများနေပြီဟုတ်တယ်เนาะဆိုတော့အကိုင်းကတော့ကျွန်တော်တို့တွေတတ်တယ်ဘာညာရနောက်မှတော့ change တွေဘာပြီးပြန် fan อันอเวนีนี่ตัวแอสซาซินขึ้นมาเราก็เราแฟนเมียเราก็เดี๋ยวจะบอกไปไอ้ข้างทางก็ปูวิ่งเนี่ยมาเป๊ะเออเราออกตอนนั้นมาโอ้แหะเนเนะลี่มิสตอยเนี่ยแมชช่าดาห์นี่ก็มาอ่อนเปรยทาใส่ได้น่ะหมายความว่าสมูเนเน่อินฟาโนยี้พ่นออกมาแล้วก็อย่างนี้เราดาเผ็ดพวกมันไม่รวยอยู่ปะเนาะสรุปไอ้มาเล่นนอกกว่าไปเปลี่ยนป่าววะพี่ก็เลยดัมมี่เบ้แม่งกองอ่ะอีดิปไพรเมอร์เวทมันสมาฟองลงเนี่ยสรุปเนี่ยนองกองเนี่ยไม่เปี่ยนนองเนเนะลี่สเปรย์ดิบ่าดิเปียะอไต่บัดตัวมาโอเคเอย่ะมาแตนเน่ปုံธรรม์อยู่ผิดออกมาวะเนาะสรุปทีเนี้ยมาจังกลาเนี่ยก็เลเวลเนเนะลี่กัวเลยสรุปแมะอย่างพยายามเราไม่อยู่ป่ะอ้าวเนาะ ဗီမော်လေးကလောက်ကန်တဖက်ကအကိုင်းကြီးရ यू heavy spin เนี่ยပြန် cancel ပေးလိုက်နိုင်တယ်ပဲကြာအလုံးနှလုံးပဲလိမ့်သွားတာပေါ့နော်အဲ့တော့ဘတ်တဲရဟီရိုကေးလက်သိမမြင်အောင်ဆိုတော့အာလီပိုင်းမှာ အဲကျွန်တော်ဒီ ਨੇ second tartar လောက်မှစပြီချမလားမသိဘူးအဲ tower နဲ့ပြည့်ထည့်ဖို့တော့ကြိုးစားနိုင်မယ်လေအဲ့ဒီလောက်ကတော့အဆင်မပြေဘော်ဒီက no lane give ကြီးခဏခဏတုံးလို့ရရနေဆိုတော့ direction လမ်းကြောင်းလွဲသွားရပေါ့နော်ဆိုတော့တွန်းထုံးလိုက်တဲ့ပုံစံမျိုးပဲဖြစ်သွားပြီးတော့ phan တော့မဖန်ခဲလိုက်နိုင်ဘူးဆိုတော့ apollon မှာတော့ smooth ကိုတော့ထပ်ပြီးလှုပ်ကြံဖို့တော့ချောင်းနေနိုင်မယ်လေမလွယ်ဘူးဆိုတော့တော့သဘောတော့ပေါက်တယ်ပေါ့နော်ဆိုတော့ inferno လည်းရှိတယ် vangel ready ပဲဆိုတော့အဲ့ဒီအနေအထားတစ်ခုမှာတော့ fast plus <laughs> ဆိုတဲ့အနေအထားကတော့မမြင်ရသေးဘူးနှစ်ဖက်လုံးတို့တော့ပါနှစ်ဖက်လုံးမှာတော့အဲ့လိုမျိုး hero kill ပါညာ try နဲ့အဲ့မှာ owl လမ်းမှာတော့ purify နဲ့ blazing <laughs> ဂျူရယ်ဆက်စပ် ပေးလဲပါဗျဆောဘယူတဖိုင်းမပေးရင်လေဒီနားမှာ तू အန်တီအများရတယ်ဗောနော်ဆောဘယူတဖိုင်းညီပါရတော့ကုံသွားပြီအော်လိုက်မှတော့ဒါဒရစ်ပြန်ပြီးတော့ run နေကြတာမျိုးညင်ရတယ် damage leader ဘုန်းမှာတော့ထိတ်ဆုံးမှာတော့ clock แกရော်ရှိနေတယ်ဗျာသူရဲ့ valentina အားလေးပိုင်း damage တော်တော်လေးဖေးရနိုင်တယ်တဲ့မှာတော့ပါတယ်နောက်မှလည်း cycle eagle ဖတ်သွား යි one man stand dress ပြန်တော့ထောက်ခဏလာပါမိ throw batter ရောအတားကြီးတိုးဆိုင်လောက်ပဲလေနောက်မှာတော့ bucket damage နေနေအရန် follow up မပေါဘူးပြီဒီတိုးကလေနည်းနည်းအလန်းဝေးရာနေပဲသူ spare တောက်ရှာ span နေတာဘောနော် saturation ရှေ့မှာတော့ဝင်လာတယ်နောက်က clock က damage ဒီမှာ heavy spin နှစ်ရောက်ပြိုင်လဲနေနေပြားအဲဂျားရဲ့ဘောနောက်မှာ train damage လိုက်ပြီးတယ် o f shatter ရေးဂျားထဲမှာပဲ first block ကိုတော့ brand စတည်ပြီးတော့ရရှိဝါးခဲ့ပြီဗျာကြည့် Roger နည်းတော့မပြီးသေးဘူးနော်ထပ်ကုန်နေသေးတယ်နောက်မှာ Roger a sport line sensitivity flicker နေပဲ free fee ကျွန်တော် smooth ကိုတော့ထတ်တတ်ပေးထားနေမြူကင်းနှစ်ကောင်းနဲ့တူပဲတာတယ်ဘာရလိုက်တာဆိုတော့ second တာတယ်မှာပဲ e bot holy စားပြီးတော့အက်တဖြစ်တာပေါ့နော်။ဆိုတော့နောက်ထပ်လည်းဘလူးဘတ်တွေပါရီဒီပါဝါနေမှာအန်နာဗေအနေနဲ့ကတော့ကျွန်တော် level 9နေတယ်မှာရောက်သွားနေတယ်ပတ်ဖက်ကဂျန်ဂလာရော level 3စဉ်တော့စတင်ပြီးတော့ဖြတ်ထားနိုင်ခဲ့ပြီဗျ။အင်းဆွမ်းတော့တော့တာတယ်ဘတယ်မှာကျွန်တော်တို့5 vs 5ပုံစံမျိုးတော့ဖြစ်သွားတယ်ပေါ့နော်။လိချိန်းနဲ့အချိန်နဲ့ပါပါနဲ့တာတနာကမှဝင်ပြီးတော့ EHP လိနာတွေပါဘတ်တယ်ဆိုင်သွားတယ်။အချိန်မှာတော့ကျွန်တော် HP တွေကထွက်လာတဲ့ဘလူဖီကလက်ဆိတ်အင်ဆင်နတီကဘတ်တယ်မှာအများကြီးပို့ပြီးတော့ကျွန်တော်တို့အလုံးဖြစ်ခဲ့တာမျိုးတော့တွေ့ရတယ်။အောင်လည်းမှလည်းကျွန်တော် press go ရှိရမရှိတော့တဲ့အခိုက်တက်မျိုးမှာတော့ကဲအနေနဲ့ဒက်ပစ်ပြီးတော့ပဲကျွန်တော် ကျေးဆိုရောကျွန်တော်ဒီနောက်ထပ်တိုင်အနေနဲ့လည်း10မိနစ်ကျော်လောက်လုံနေသေးတာဆိုတော့အရင်ကြီးတော့လုတ်တော့ချေချာဖြစ်ကြအောင်မယ်တော့မထင်ဘူးဗောနော်아이ဒပိုင်စရှင်ကိုသွားကြည့်မှာဆိုရင်လည်းကျွန်တော်ပြောလို့ပြေး damage <Okay>. အနေနဲ့တော့ corrosion site နေလိုက်ရိုက်ရိုက်မဲဒါ damage တော့ damage line နေနေပေးရဲဗောနော် A smart ကတော့ Y ကတော့ထက်ရမှာပဲပြင်းတော့ immortal ဘာညာထက်သွားလို့ရတယ် no lane <laughs> ကတော့ play of haptics first line အမှ fracture နဲ့ပိုင်းနေတာမဆူခြင်းတန်းမှာပြတ်နေရသွားတာလည်း brand hero kill ရတာဗျာဆိုတော့ဒီနေရာမှာတစ်ဖက်ကဂျန်ဂလာဖြစ်တဲ့အကိုင်းဒီနှခါလောက်တော့ကြာတာနေဆိုတော့ဂျန်ဂလာတူဂျန်ဂလာမှာ level 30 လေပဲတုံးစင်းရတော့ဂျန်ဂယ်စတပိုင်းကတော်တော်လေးစကားပြေသွားလိမ့်မယ်။နောက်ပိုင်းကိုင်းရ objective fight ကြီး try လို့ကောင်းနေဆိုပေမဲ့ဂျန်ဂယ်စတကြီးကို ਆ နိုင်မယ်ဆိုရင်လည်းကျွန်တော်ဒီနေရာမှာတာတဲရီဘက်ကိုထပ်တိုးလာဖို့အတွက်ကလွယ်ပါမလားပေါ့နော်။ဒါမျိုးလေးလေကျွန်တော်စိုးရင်ရတယ်။ damage ဘိုင်းရကြီးမယ်ဆိုရင်လည်းဒီအချိန်မှာနောက်ဝက်ဘိုင်းရ300နောက်ဝက်200တာနေတာပဲ။ Oh my god ။ဒါအများကြီးလို့ပြောလို့ရတယ်။6မိနစ်မှာ။အဲပွဲကလည်းလည်းဟာလာပြီပေါ့နော်။ကျွန်တော်တာတဲဘတယ်ပါဆိုရင်လည်း secondary ဘတယ်လုံးကနေစပါပြီတော့ပဲ။နည်းနည်းပြတ်သွားတယ်လို့ပြောလို့ရတယ်။နောက်ဝက်ဆိုရင်လည်းတာ900နီးပါဖြစ်နေပြီ။6မိနစ်မှာနောက်ဝက်900 10မိနစ်ကို လာတော့ပီနားမဆဆူဂျင်းအကိုင်းရလေတာတေတွေပါဂျောတို့တွေမရတော့ဒီကောင်ပျော့လာပြီဗျာဒီအကိုင်းကြီးကဟုတ်တယ်เนาะအဲ့တော့ကျွန်တော်တို့စောင့်ကြည့်ရမှာတစ်ဖက်ကကျွန်တော်တို့ရှေ့ကပြောခဲ့သလိုပဲလိဂိန်းသူရဲ့တူဦးတဲတော့ damage ထုတ်ဖို့စော့လာတယ် cloud ပေါ့เนาะဒီ cloud နဲ့ဒီတူရဲ့ဒီ no warrior ဘလောက်ထိ damage ပေးနိုင်မလဲဆိုတော့အများကြီးကျွန်တော်တို့ gain inviable ဘက်မှာတော့ကျွန်တော်တို့ဒီမေးခွန်းတွေထုတ်ဖို့အတွက်ရှိလာပြီအော် valentina ကလေအကိုင်းကြီးက heavy spin ကိုတော့သူ light တင်ယူထားသေးရဗျာဒီမှာလေဆဆူဂျင်းသူ့ရဲ့ bad တွေပါပြန်စားနေ drink က matter ji ကိုလာရက်ကြည့်နေတာကဲဆိုတော့ blue bad စားနေတဲ့ ဒါတကယ်တော့ပေးလိုက်ပြီ echo land ရောဖြတ်သုံးထားတဲ့ ashader ပေးနိုင်တော့ ઓ ဝတ်မကောက်ထမ်းရတယ်အကိုင်း heavy serpent နဲ့ဆက်ဆုချင်းမတေဖို့တော့ပဲသုံးလိုက်ရတဲ့ space ပဲပါပဲဆိုတော့ဖမ်းမှုအတွက်တော့မဟုတ်ဘူးပေါ့နော်အဲ့မှာလေဆားဆားကတော့ကျွန်တော်တို့ window မိုးတွေတော့တဖြည်းဖြည်းနဲ့ပြစ်တင်ပေးနေပြီအာဒီကတော့ဒီ clock shield က damage ထွက်လာတဲ့အချင်းကိုမဆောက်အောင်ပြတော့ battle sign ရအောင်ပါဟုတ်တယ်အဲ့တော့ဩနောက်မှလေကျွန်တော် fresher ပြေးရိုက်တာနားတယ်ပဲ damage ကဆိုတော့အကိုင်းကိုနိုင်မှုမခံနိုင်ဘူးဖြစ်နေတယ်ဒီဘက်ကထွက်လာတဲ့ damage တွေကအဲ့တော့လက်ရှိမှာကျွန်တော်တို့ဆားဆားအနေနဲ့တော့သူ melohti ပါဆင်းပြီးတော့ဒါ lane crush ရှင်းမယ်ကျွန်တော်တို့ဒီ bad တွေပါ အဲ့ဒါကလည်းလည်းလာကူနေရတဲ့အချိန်မျိုးတော့ဖြစ်နေပြီ။ဒီကတော့ဒီနေရာမှာ cloud ဒီ hero key အားလေးဘိုင်းလုံးဝပေးလို့မရဘူးပြ။သူပါထပ်ပေးရမယ်ဆိုလို့ရှိရင်တော့ gang ပတ်ဖို့နေဝါတို့တီတို flicker လေး key လို့ဒါတော့မှပဲနောက်မှလည်းကျွန်တော်တို့ပြန်ပြီးတော့ပဲ h win ဆေးလိုက်လို့ပြ။ဟုတ်တယ်တွေးရတော်တော်လေးနေဝါတာ။ကြည့်စောတော့ဒီဘက်မှာလည်း drain နေတယ်ကတစ်ဖက်ကခြုံလေးလေးရောက်နေတာတော့အဲတီတီဝါးပြီဗောန။အဲမှလည်း out lane မှာလည်း tams နဲ့ကျွန်တော်တို့ rogera နှကောင်သားပြန်လာတက်နေတယ်။ a sport fluvi ကတော့ a sport ခိုင်မယ်ကျွန်တော်အဲ့တိုင်းပဲအရန် heal လုပ်နေဗောန။သူအဲ့လိုမျိုးကိုကိုလေးယုံကြည်မှုရှိနေတာပါတော့တယ်။ အဲတဖက်ကအကုန်လုံးကတော့ဖိုင်မေတယ်ဒီပိုင်းတွေတော့ရှစ်တက်တက်မုတ်နေရင်လဲကျတော့အကောင်တက်လို့မှမရအောင်လို့ပတ်တဲတွေတက်တဲပတ်တဲသာလောက်မထင်းခဲ့တာဒါမှလည်း ကျတော့ရေကင်းအပိုင်းက e sport အနေနဲ့ကတော့အနေနဲ့တိုင်းနေပဲဆော့နေရတယ်ဒီဘက်ကတော့အားလီဘိုင်းကျွန်တော်တို့ဒီ second တတယ် battle မှာတော်တော်တည်တာသွားရတယ်အော်ဒီကတတယ်ပေးလိုက်ရဆိုတော့ UK ကြီးပါတောက်လျှောက်ဒီ mid ကကျင်ကလာဒီဆဆွကျင်ပေးထားတဲ့အခြေအနေမျိုးဒီနောက်အပိုင်းကွာလာဆိုတော့ HP ရလေးမှာကြီးမယ်ဆိုရင်ကျွန်တော်တို့ Fluffy ကတောက်လျှောက်ပြေးနိုင်နေပြားအနောက်ကလည်း사이클링 eagle ပေးထားပေမဲ့ကျွန်တော် clock က easy ပဲပြားနော်ပြန်ပြီးတော့ပြေးနေနေသေးတာပါ사이클링 eagle လည်းအရင်မှမပြူတော့ဘူးအားလီဘိုင်းမှာကျွန်တော်တို့ Fluffy မှာလည်း item နှစ်ကွက်လောက်ပါလာပြီ와 h နဲ့ blue foot ဆိုတော့သူ share damage ပေးလို့ရပြီ లై စီဘိုင်းကလည်း와 h ပါနေရဆိုတော့ ဒီနေ့တို့ கோலின் ရဲ့ brand စီလေး201ဆိုရယ် KD တခု ਨੇ level 10လောက်ကိုရောက်နေပြီဆိုတော့အာနည်းနည်းလေးစောင့်ကြပါအခုဆိုလေတစ်ဖက် blue pet တွေတွေပါဒီဘက်တို့က14 win time နေပြီဗျာခုနိနေ့လေ hero က0တဲ့เนาะကျွန်တော်ရဲ့မလေးရှားအသင်းနေနေရတော့အသိတော့မလွယ်ဘူးဗျာကင်းရပိုင်း e sport ဒီအချိန်နေရပြီးတော့ပြောင်းနေပြီးတော့ရုံထွက်နေတယ်ဆိုရင်တော့ဆဆအူတော့ Sorry အချိန်တခုထိတော့ပေးมาရမှာဘောเนาะအဲ73မိနစ်တိုင်းဒီ76မိနစ်တိုင်းဒီပေါ့လေမဟုတ်ပဲね first loan เนี่ยနေမှာဒီခါတော့အဲ့လိုမျိုး મે กาရီဘာ ड़ी ပါအကုန်လုံးတော့ defend လို့မရတော့အချိန်တွေအခြေအနေကြီးဖြစ်သွားမယ်ဆိုရင်တော့ပွဲဆိုးစီးပြီးွားလောက်တယ်ဟုတ်တယ်ဒါတော့မှာပဲ ဆော့ဆော့အိုင်တန်ထွက်လာမယ်ဆိုရင်တော့မှပဲတက်ဟက်ကြီးချတယ်လို့ချနိုင်တယ်လို့ပြောလို့မရဘူးလွယ်ရောမလွယ်ဘာလို့လဲဆိုတော့ nowa 8k ဆိုတာ6 minute timer မှာ1 minute ထထောင်းညီပါလောက်ကြီးသွားကြနေတယ်အဲ့တော့ပေါ်လာတဲ့ကျွန်တော်တို့လော့အော်လေးတစ်ဖက်က e-fox holy အနေနဲ့ပဲစပြီးတော့ try နေတယ်တို့မျိုးတစ်ဖက်ကတော့တိုးလာပေါ့မလွယ်တော့ပါဘူးစဆူချင်းသူရဲ့ repat တွေပဲပြန်စားပြီးတော့ဒီ high ground defensive ဆိုတဲ့ပုံစံမျိုးကိုပဲဒါပြန်လှည့်ပြီးတော့ king empire အနေနဲ့ခေါင်းတဲရတော့ပါဗျအောင်းလိုင်းမှာတော့ spook က loyal opposite lane မှာသွားပြီးတော့ပဲ online first tower တစ်လုံးဥရောဒါသွားယူပြီးသားဆိုတော့ဒီရလိုက်တဲ့ online first tower လေးဒီပါပဲပြောပြောကျွန်တော်တို့ဒီအတန် လိုတော့သွားပြီးတော့ရှိပါတယ်เนาะရှိတယ်ရှိတယ်မဆိုးပါဘူးအဲ့လိုမျိုးဒီနေသားနေရာဟီးရိုကိတကောင်လောက်ရအောင်တော့တန်ဖို့ရှိတယ်လို့ပဲပြောရတော့မှာပါเนาะဘာလို့ဆိုပွဲပြတ်နေပြီဆိုတော့9မိနစ်လိုနေသားတခုမှာလဲ network game ပြရောအဲ့လိုမျိုးဒါ တော်တော်လေးများတယ်ဗောန3000 1000နဲ့2000 1000ဆိုတော့ဈားတည်းမှာ9မိနစ်ကို 9k လောက်ကိုတွားနေတာပဲ6000လောက်တွားဖြစ်ဟာ60ဘာမိနစ်နေနေရတော့ 1k လောက်ရှိတယ်ဆိုတော့အဲမှာတော့ဘော်လန်မှလည်းလောလာနေပြီဒီလောနဲ့တူမေဂါရီပါပါမယ်ဆိုတော့ကျွန်တော်ပြောခဲ့သလိုပဲ cloud ရဲ့အချိန်ကြီးကိုတော့အရင်ကြီးဒါရောက်နိုင်တော့မှမသိဘူးဗောနအလိုမဟုတ်ပဲနဲ့ဒီလောရီပိုင်းအကောင့်ဆုံး handler လောက်လိုက်နိုင်ပြီးတော့အပြဲတောင်လေးလောက်ပဲပေးရမယ် first loan နဲ့မေဂါရီပါမပေးရဘူးဆိုတော့ညွန်လင်းချက်စီလေဒါကြောင့်တို့ king and my e sport မှာမရှိနေပါသေးတယ်အဓိကတော့ cloud ကသူ့ရဲ့ပုံမှန် fan meet timing ထက်လေနည်းနည်းလေးတော့အောက်တော့အောက်သွားပြီဗျ ไอเดนเน้นโซ่2คว่3คว่นี้บาละยาณียามาบ่เนาะจောดีเนี่ยมาจรพวกเปลี่ยนพี่တော့ပဲตัดหลောင်เลยတော့ defend ရတော့မြေအခြေအနေမျိုးမှာတော့ရှိနေတယ် make a second tower ဒီလဲ king invader ထပ်ပြီးတော့ไปလဲရပြီဗျာနောက်တစ်ตัดหลောင်နေပဲเบက ट्राई လာဆာဆာတဲပြတ်วาပြီးနောက် enever damage တကယ်ဦးများနေနေပဲလောลาတဲ့ချိန်မှာ 4v5 ထပ်တော့ရင်ဆန်ရပြီအပေါ်လမ်းจรเบက tower လဲจိုးว้าသို့ออนแลมมาလဲจร크리တွေကထပ်ပြီးတော့ตัดหลောင်มาဗျာအလဲ크리လဲปาลาခြင်းมา tower อုံးကြီးย้ายโพดွက်เลยจี evot holy เปลี่ยนเลยပြီးတော့จိုးษาနေពីဗျာ smooth ဘာထပ်บายวานี่นาไล่နေ အမေဒီအနာဗေနီနေကတော့သူ့ကိုနိုးလန်ပေးရတန်လိုက်တာเนาะနောက်ဆုံးလက်စ်ပစ်ထွက်လာတဲ့ဟီးရိုးပဲအဲ့မှာတော့ကျွန်တော်ရိဆဆလည်းနေတဲ့နေရာမရှိဘူးเนาะမာဗာရစ်စပုတ်ကိုလည်းပြောင်ပိုင်းပြသွားတယ်အဲ့မှာ5 vs 3ဖြစ်သွားတယ်ပတ်ဖတ်မှာတော့ခရစ္စတယ်သုံးတန်ရအောင်တော့ပြီးသွားပြီဟီးရိုးက50နဲ့တူပဲဂိမ်းနံပါတ်1လေးကတော့ဒါပြက်ပြက်သသနဲ့အနိုင်ရရှိသွားတဲ့ပွဲတစ်ပွဲလို့တော့ဆိုရမှာပဲဘဲဥကြီးอืมချွေးတော်မှာတိတ်မပြေတော့ဘူးညာနော် player တွေပုံစံကြည့်ရတယ်အေးဆေးပဲ တော့ဒါတော့ကျွန်တော်ဂိမ်းနံပါတ်1မှာတော့စတည်ပြီးတော့ပဲသူ Hero King လေးลงมา பே လိုက်ရတယ်10ကျွန်တော် Hero King ကလည်းနှစ်သိန်းလုံးပေါင်းမှာဒါတော့